စီးရီးယားနိုင်ငံမြောက်ပိုင်းကို IS စစ်သွေးကြော်တွေဇွန်လတည်းတုန်းကထိုးစစ်ဆင်တိုက်ခိုက်တာမှာနေဆက်မျိုးဖြစ်တဲ့ကိုဘာနီကကတ်လူမျိုးမျိုးအများစုပါဝင်တဲ့ចောင်းသား150ကိုပြန်ပေးဆွဲဖမ်းဆီးသွားကြပါတယ်။လာအတော်ကြာပြီးတဲ့နောက်အဲ့ဒီထဲကအများစုကိုပြန်လွတ်ပေးလိုက်ပြီးဖြစ်ပေမဲ့20လောက်ကတော့ဆက်ပြီးတော့ဖမ်းခံထားရသေးပါ။ပြန်လွတ်လာကြတဲ့လူငယ်တွေရဲ့အတွေ့အကြုံတွေကြောင်း VOA သတင်းတော် Scott Bob ရဲ့သတင်းဆောင်မကိုကိုအောင်လင်ဦးကပြောပြပါမယ်ခင်ဗျာ။IS စစ်သွေးကြွတွေပြန်ပေးဆွဲဖမ်းဆီးခံခဲ့ရသူတူဖြစ်တဲ့အသက်16နှစ်အရွယ်အေဇက်ဟာအခုခါတူရကီနိုင်ငံမှာလာရောက်ခိုးလုံနေသလိုမိသားစုကတော့သူဖမ်းခံရတဲ့ဇွန်လကလေးကထွက်ပြေးခဲ့ကြတာပါစစ်သွေးကြွတွေကိုအခုချိန်ထိကြောက်နေရတာကြောင့်သူတို့ရဲ့အမြင်ရင်းတွေမျက်နှာတွေကိုတော့မဖော်ရဲသေးကြပါဘူးစီးရီးယားနိုင်ငံအလက်ပိုမြို့မှာထက်တန်းကျောင်းဆောင်မွေးဖြစ်ပြီးအိမ်ပြန်လာတဲ့သူနဲ့အတူကျောင်းသား150လောက်ကိုစစ်သွေးကြွတွေဖမ်းဆီးသွားခဲ့တဲ့အတွေ့အကြုံကိုတော့အဇက်ကအခုထိမမေ့သေးပါဘူးဂီရီခွေဒရေးဘွန်ဂွမ်ကေဝိုင်ဂွမ်ကေဝိုင်ဂျောရှာဂျီကနာကျွန်တော်တို့ကြောက်နေကြတာပါသူတို့မှာမိုးဆွေမှုတွေကလည်းအရှိကြီးတွေနဲ့မင်းတို့လိုမိစ္ဆာဒိဋ္ဌိတွေကိုတတ်ပြစ်မယ်လို့လည်းပြောပါတယ်ကျွန်တော်တို့ကိုဆူတောင်းဖို့အကူအညီတွေကိုဖယ်ရှားဖို့ခိုင်းပါတယ်ဘာလို့ရမှန်းမသိတဲ့သူတွေကိုသူတို့ကထိုးတယ်ဘာဖြစ်လို့မသိရတာလဲလို့လည်းမေးပါတယ်အဲစစ်သွေးကြွတွေကမိစ္ဆာဒိဋ္ဌိယူလွဲသူတွေဖြစ်ဆွဆွဲပြီးအသက်ခံရတဲ့သူထောင်နဲ့ချီရှိပါတယ်ဖန်ခံရတဲ့ဆက်ကြောတဲ့ကျောင်းသားတွေကတော့3လလောက်အရိုက်နဲ့ခံရတတ်မယ်လို့ချင်းချောက်တာတွေခံခဲ့ရတာပါလမာခစတန်ဒူဂူဒုက္ခဒါရှိဒင်းဝစာပချင်းနေနောခမ်းနနိဗ္ဂျီဟောဒေအတစ်လေကွန်နီကျွန်တော်တို့ကိုထိုးတယ်ဘာသာရေးစာတွေတင်ပြီးတယ်သူတို့ကတော့စီရီတောက်ပြီးလို့ရှိရင်မျိုးလုံးတွေနီရဲလာကြပါတယ်ကိုပေါ်မှာဘုံတွေချိတ်ပြီးတော့နိဗ္ဗာန်သွားမယ်လို့လည်းပြောကြပါတယ်ကျွန်တော်တို့ကတော့ငိုယူပြီးတော့မိဘတွေစီပဲပြန်ကျင်တယ်ပြောပါတယ်အဲ့ဒီမှာဘာကြောင့်မိဘကိုတနေရတယ်လဲဆိုပြီးတော့ကျွန်တော်တို့ကိုထိုးပြန်ပါတယ်မင်းတို့မွတ်စလင်တွေဖြစ်လာပြီးကိုပန်ဒီကိုပြန်ရောက်လို့ရှိရင်မင်းတို့မိဘတွေကဒိဋ္ဌိတွေဖြစ်လို့တတ်ရမယ်လို့လည်းပြောပါတယ်မိခင်ဖြစ်တဲ့ဘာရီဗန်ကတော့တခြားမိဘတွေနဲ့တူသားသမီးတွေပြန်လွတ်ဖို့တောင်းပန်ခဲ့တာပါအမ်ဒါဒ်ခစမာဒါဗောဘေပယောဘွန်ဘေခါဆကဘွန်ဒလခမန်နာရှဝီတီ၃လလုံးမျက်ရည်နဲ့မျက်ခွက်အင်မတန်မှဒုက္ခရောက်ခဲ့ရပါတယ်။သွားတွေ့ဖို့လည်းစူးစမ်းပါတယ်။ယောက်ျားတွေမပါပဲသွားတော့လည်းမောင်းထုတ်ခံရပါတယ်။မသွားရင်ကလေးတွေကိုတတ်ပစ်မယ်လို့လည်းပြောပါတယ်။ငိုလိုက်ရတာမပြောပါနဲ့တော့ရှင်။ရင်ပတ်တော့ကြာပြီးတဲ့နောက်မှာတော့ဖမ်းဆီးခံထားရတဲ့ IS စစ်သွေးကြော်တွေနဲ့အလဲအလှယ်လုပ်ခဲ့ပြီးလူငယ်အများစုကိုပြန်လွတ်ပေးခဲ့ပြီးမြဲ20လောက်ကိုတော့ဆက်လက်ဖမ်းဆီးထားခဲ့တာပါ။ဒီဇက်ကတော့အခုချိန်ထိအိမ်မဆိုးတွေမနေတော့ဘူးလို့ပြောပါတယ်။ဟုတ်မှတရကီဒီဇိုတရှင်တမလိုရအမရိုကာတမှုစာဒဒူနီဗူယာကီရီခွိုင်ပရဒရီတရကီကိုပြောင်းလာတဲ့အထီတော်မှကျွန်တော်ကြောက်နေတော့မှသူတို့တွေကတယောက်ကလည်းတသက်လုံးမေ့မှာမဟုတ်ပါဘူး။မိုးစေမိုးအရှိကြီးနဲ့ဒီလူကမနေ့2နာရီလောက်ဆိုရောက်လာပြီးတော့မင်းတို့အားလုံးကိုတတ်ပစ်မယ်ဆိုပြီးတော့လာပြောတတ်ပါတယ်။အလက်ပုံမျိုးကစာမေးပွဲကိုတော့အဇက်အောင်ခဲ့ပါတယ်။သူကရင်းနှီးအင်ဂျင်နီယာတစ်ယောက်ဖြစ်ချင်တဲ့တနေ့ကျရင်ကိုဗာနီမြို့မှာသူကျောင်းဆက်တက်ချင်တယ်လို့လည်းမျှော်လင့်နေကြောင်းပြောဆိုသွားခဲ့ပါတယ်ခင်ဗျာ။